အရှိပိုင်းတာချီလေးမြို့လေးစိတ်မှာလရင်လိုက်ပါစီးနေမဲ့ခီးသည်တွေရဲ့မျိုးရိုးဗီဇအချက်လက်ဘိုင်ယိုမက်ထရစ်တတကောက်ယူသွားမယ်လို့လေးစိတ်နဲ့နှီးဆက်တူတွေကပြောပါတယ်ခီးတွေရဲ့မပုံတင်မိတူလက်ဝဲပုံစံတွေအပြင်မျက်လုံးနဲ့မျက်နှာတို့ကိုအေပီလ9ရက်နေ့ကစပြီးတပ်ပုံရပ်ယူသွားမှာဖြစ်ပါတယ်ဒါပေမဲ့အတင်းအကျပ်လှုပ်ဆောင်သွားမှာမဟုတ်ဘူးလို့ဆိုပါတယ်ပြီးခဲ့တဲ့မက်ဆလာကတာရှိလေးမျိုးရှိရက်ွက်တချို့မှာနိုင်ငံသားစစ်စရေးကပ်ပြားမပုံတင်တွေကိုစမက်ကက်လဲပေးရမှာအချက်အလက်တွေလွဲမှားခဲ့တာကြောင့်အခုလိုလှုပ်ဆောင်တာဖြစ်ပြီးအချက်အလက်တွေတိုက်ဆက်စစ်ဆေးလိုတာကြောင့်ဖြစ်တယ်လို့လင်းစိတ်ဝန်ထမ်းတွေကပြောပါတယ်မြို့ခံတွေအနေနဲ့ကတော့အခုလိုလှုပ်ဆောင်တာဟာစစ်မှုထမ်းခေါ်ယူဖို့အတွက်လိုအပ်တဲ့အချက်လက်တွေရရှိဖို့ကောက်ယူတဲ့ပုံစံမျိုးသာဖြစ်တယ်လို့သုံးသပ်နေကြသလိုလိုက်ပါစင်းနေမဲ့လူငယ်တွေမပူပေါင်းကြဖို့ပြောဆိုနေကြပါတယ်ရှမ်းပြည်နယ်တစ်ခုလုံးရှိနိုင်ငံကူးလက်မှတ် passport ထုတ်ပေးရေးရုံးတွေမှာလာမယ့်ဧပြီလနောက်ဆုံးအပတ်ကစပြီးမတ်ပုံတင်တွေကိုစမက်ကလဲလှယ်ထားမှတာနိုင်ငံကူးလက်မှတ်ကိုထုတ်ပေးတော့မယ်လို့ထုတ်ပြန်ထားပါတယ်ဒါပေမဲ့လည်းစမက်ကက်လုံးမဲ့လူငယ်ဥယီမှာရခိုင်တော့အစမတန်နဲနေသေးတယ်လို့လဝကယုံတဲ့နီးစပ်သူတွေကပြောပါတယ်